ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှက်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးအရကတော့ကြုံကြုံနဲ့စွမျက်နူတို့အတူအပြိုင်ကဲထားတဲ့ကြုံကြုံရဲ့အခွီးဗီဒီယိုလေးအကြောင်းပဲဖြစ်ပါတယ်နော်ကြုံကြုံနဲ့စွမျက်နူတို့တငယ်ချင်းတစ်ယောက်ကတော့အမှုပညာနယ်ပယ်မှာပရိသတ်အားပေးချစ်ခင်မှုတွေနဲ့အကောင်းဆုံးလျှောက်လန်းနေတဲ့အမှုပညာရှင်တွေပဲဖြစ်ပါတယ်သူတို့နှစ်ယောက်ကလက်ရှိမှာလည်းအမှုပညာအလုပ်တွေအနေနဲ့ကျောင်းညာရဲ့အပြင်လူမှုကွန်ရက်ကနေတန်မိုးကြီးလဝေးသနာတွေကိုရောင်းမေးနေကြတာကိုတွေ့ရပါတယ်။ဒါအပြင်မောင်နှမအယူနေလို့ချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင်နေတတ်တဲ့ငွေချင်းတွေဖြစ်တာကြောင့်ပရိသတ်တွေကလည်းချစ်နေရတာဖြစ်ပါတယ်။မကြခဏဆိုရင်လည်းနှစ်ယောက်အတူတူရီမိုးပျော်ရွှင်စရာဟာတာဗီဒီယိုလေးတွေရိုက်ပြီးအမြဲဖော်ပြပေးပါတယ်။ယခုမှတော့တော်တော်ကပရိသတ်တွေချစ်အားပို့စီမဲ့တော်တော်ဗီဒီယိုလေးကိုတင်ပေးလာခဲ့ပါတယ်နော်။ဒီတစ်ခါမှလည်းတငယ်ချင်းနှစ်ယောက်အတူတယောက်နဲ့တယောက်အပြန်ကပြီးအခွီးလုတ်ကဆော့ကစားထားတာပဲဖြစ်ပါတယ်ပရိသတ်တွေလည်းတငယ်ချင်းနှစ်ယောက်ပျော်ပျော်ပါပါကနေကြတာလေးတွေကိုသဘောကျပြီးရှီမိုးစီမယ်လို့ညှို့နှိမ့်မိပါတယ်တငယ်ချင်းနှစ်ယောက်အပြန်ဆိုင်ဆော့ထားတဲ့ကြုံကြုံနဲ့စွမျက်နူတို့ရဲ့တော်တော်လေးကိုမကြည့်ရသေးတဲ့ပရိသတ်တွေအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ